မင်္ဂလာပါရှင်အခု VOA ပရိသတ်တွေကိုကျမတို့မိတ်ဆက်ပေးမှာကတော့ဗြိတိန်နိုင်ငံ Leeds မြို့ကစီးတူအထူးကဒေါက်တာတက်ကိုကိုပဲဖြစ်ပါတယ်ရှင်သူကိုယ်တိုင်လည်းအခုဒီ COVID-19 လူနာတွေကိုကုသပေးနေရတဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဗြိတိန်နိုင်ငံမှာဆိုလို့ရှိရင်ဗုဒ္ဓဖူးနေ့တစ်နေ့တည်းမှာတည်ဆုံးသူဦးရေက1000နီးပါးလောက်ထိရှိခဲ့တာဆိုတော့ပေါ့နော်အခုဆရာတို့ဒီဗြိတိန်နိုင်ငံမှာလက်ရှိ COVID-19 ကူးစက်မှုအခြေအနေပေါ့နော်ဘယ်လောက်ထိဆူဆူဝါးရင်ဆိုင်နေရပြီလဲရှင်ကျွန်တော်တို့ကတော်တော်ကြီးကိုဆူဆူဝါးကြီးကိုရင်ဆိုင်ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခုနညီမပြောတဲ့အတိုင်းပဲလေစုံတာဒီနေ့ပြီးခဲ့တဲ့24နာရီအတွင်းအောင်1000နီးပါးရောက်သွားတယ်ဆိုတော့ဒါအဆိုးအဝါဆုံးနေပါပဲပြီးလို့ရှိရင်ကူးတာလည်း still အများကြီးရှိပါသေးတယ်ကျွန်တော်တို့ကပေါ့နော်ဟိုဘာနဲ့ကြည့်နေလဲဆိုရင်အီတလီနောက်3ဘတ်နောက်ကြတယ်ဆိုပြီးကျွန်တော်တို့လိုက်ကြည့်နေလိုက်ကြည့်တဲ့အတွက်ကျွန်တော်တို့အခုဆို preparation နေလဲပေါ့နော်ဘလူတွေလုပ်မယ်ဘလူတွေလုပ်မယ်ဆိုတာအခုဒီနေ့ပဲအစီအဝေးထပ်လုပ်ရပါတယ်ကျွန်တော်တို့ဟုတ်ကဲ့အဲ့ဒီမှာဒီလူနာတွေကအရန်များလာတဲ့အတွက်ဆေးရုံတွေမှာလေဆရာတို့ဒီလူနာတွေကိုနောက်ဆုံးဒီဟိုရွေးချယ်နေရတာပေါ့နော်ဘယ်လူနာကိုဦးစားပေးပြီးတော့ကုသရမလဲဆိုတော့အဲ့လိုမဖြစ်မနေလှုပ်လာရတဲ့အပိုင်းတွေဖြစ်လာတယ်ဆိုတာအဲ့ဒါကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒါတွေလည်းကြိုတင်တွက်ထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအခုဥရောပမှာဖြစ်တာပေါ့နော်အီတလီရယ်စပိန်ရယ်ပြင်သစ်ရယ်မှာဖြစ်တာတွေကိုကျွန်တော်တို့ကြည့်လိုက်အခါမှာသူတို့ကကျွန်တော်တို့ရဲ့ဆိုးတဲ့အခါမှာဒါမျိုးတွေလည်းကျွန်တော်တို့လည်းရင်ဆိုင်ရတော့မယ်ဆိုတာကိုကြိုတွက်ထားပြီးတော့အကုန်လုံးနေပါတယ်။ဘာတွေလုပ်နေလဲဆိုလို့ရှိရင်ကျွန်တော်တို့အစောကြီးကနေရပေါ့နော်။ဒီ NHS ရဲ့ဒီ Royal College တွေပေါ့နော်။ကျွန်တော်တို့ specialty အသီးသီးပေါ့။သက်ဆိုင်ရာဟိုအထူးကုအဖွဲ့တွေပေါ့နော်။ဒီသမားရောအဖွဲ့တို့ဒီ intensive care အဖွဲ့တို့ပြီးလို့ရှိရင် infection အဖွဲ့တို့ chest physician အဖွဲ့အဲ့ဒါတွေအကုန်ပူးပေါင်းပြီးတော့ဘယ်သူတွေကိုရွေးကြမလဲပေါ့နော်။ဘယ်သူတွေကိုဘယ်ချီလောက်ကြမလဲဆိုတာကိုငကိုကနေရနေပြီးတော့ဘာလို့လဲဆိုဒီယောဂါကျွန်တော်တို့ကဒီ virus တောင်းလည်းလုံးဝမသိထားဘူးအခုမှစအသစ်ဖြစ်တဲ့ virus ဆိုတော့ကျွန်တော်တို့ဘာမှသူဘလို့လာမလဲဘလို့အချိုးနဲ့လာမလဲဆိုကျွန်တော်မသိထားဘူးမသိထားတဲ့အတွက်ဒီအရှိရဖြစ်သွားတဲ့လူတွေကိုဥပမာယူပြီးကျွန်တော်တို့ like ကြည့်ပြီးတော့လောက်ရပါတယ်အဲ့တော့ပေါ့နော်ဆေးရုံတက်လာကနေကျွန်တော်တို့မှာ form တစ်ခုဖြည့်ရပါတယ် form တစ်ခုဖြည့်ဒီ patient ဒီဘာယောဂါတွေရှိသလဲဒီ patient ဒီဘယ်အထိကျွန်တော်တို့ကုမာလဲပေါ့ဥပမာအဖြစ် what day မှာပဲဟိုအောက်ဆီဂျင်လေးပေးပြီးထားမှာလားဒါမှမဟုတ်နောက်တစ်ဆက်ပေါ့နော် non invasive ventilation လို့ခေါ်ရဲ CPAP လို့လည်းခေါ်ပါတယ်အဲ့ဒါဒီ mask တက်ပြီးတော့ဒီမှာလေအလုံးတက်ပြီးတော့ပေါ့နော်ဒီ ventilator နောက်တစ်မျိုးပေါ့ဒါပေမဲ့ तू ကတော့ဘာกว่าလဲဆိုတော့ तू ကလူကအဲ့ဒီအချိန်မှာသတိရှိပြီးတော့ဒီအဲ့ဒီဆက်နေပဲဟို ventilator ကို non အထဲတဲကိုကျုပ်မထည့်တဲ့အတွက်ကြောင့်ကျွန်တော် non invasive ventilation လို့ခေါ်ရဲပေါ့အဲ့ဒီအစင်တစ်ဆင့်နောက်တစ်ဆင့်အကြာလို့ရှိရင် intensive care ထဲကိုတခါ ICU ထဲကိုထည့်ပြီးတော့ patient ကိုလုံးဝသတိမရအောင်လုပ်လုပ်ပြီးတော့ tube ထည့်ပြီးတော့မှ assisted ventilation mechanical ventilation လို့ခေါ်ပြီးတော့ဒီအဆုတ်ကြီးကိုပေါ့နော်သူကနားနေအချိန်မှာကိုယ့်ဘက်ကနေပြီးတော့ကူပြီးတော့ရှူပေးတဲ့သဘောမျိုးပေါ့နော်အဲ့ဒါမျိုးကိုလုပ်တဲ့အစ်စ်နေပေါ့နော်ဘယ်အထိလုပ်မှာလဲဆိုတော့တခါလေကျွန်တော်တို့ချမှတ်ရပါတယ်တော်တော်လေး1နဲ့ကြည်ကွဲစရာကောင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဘယ်သူကရှင်မလဲဘယ်သူကတည်မလဲဆိုတာကိုလုတ်ပေးနေရတဲ့တစ်ခါလေကြောက်ကိုကိုခံစားရပါဆရာဝင်နေပြမှာပေါ့နော်လုတ်ပေးကြတာတော့အကုန်လုတ်ပေးကြတာပေါ့ဒါပေမဲ့လည်းမဖြစ်နိုင်တဲ့အချိန်မှာတော့ဘယ်သူကတော့ဒီတီပဲလုတ်မယ်ဘယ်သူကတော့ဒီတီပဲလုတ်မယ်ဒါပေမဲ့လည်းအဲ့လိုလုတ်ထားသည့်တိုင်အောင်တချို့ patient တွေမထင်မှတ်ပဲနဲ့အသက်ကြီးတဲ့လူတွေပါတယ်ပေါ့နော်ဒီ intensive care တွေပါတယ်မရောက်ပဲနဲ့ပြန်ကောင်းသွားတာလေးလည်းရှိပါသေးတယ်အဲ့တော့ဒီလောက်လူနာတွေမြ мян ဆန်ဆန်နဲ့အဲ့လိုဖြစ်လာတဲ့အချိန်မှာရောက်လာတာပေါ့နော်ဆေးရုံတွေမှာဆိုတော့အဲ့တော့ဗြိတိန်နိုင်ငံကဒီဆေးရုံတွေမှာရောဒီလိုအပ်ချက်တွေပေါ့နော်ဒီ American ပြည်ထောင်စုမှာဆိုရင်တော့အရန်လိုအပ်ချက်တွေများပြီးမနိုင်မနေနေဖြစ်ပြီးတော့တော်တော်ဒုက္ခရောက်နေရတာပေါ့နော်အဲ့တော့ဗြိတိန်နိုင်ငံမှာရောဒီဆေးရုံတွေမှာဒီလိုအပ်တဲ့ဒီကိရိယာတွေပစ္စည်းတွေရောအလုံးလောက်တွေရှိလားရှင်အခုပေါ့နော်ကျွန်တော်အလုပ်လုပ်တဲ့ဆေးရုံမှာတော့အခုတည်းကလုံးလောက်ရှိပါသေးတယ်ပေးရှင်တွေအတွက်ပေါ့နော်ပေါ့နော်လန်ဒန်မှာစပြဿနာဖြစ်နေပြီဘာမင်ဟမ်မှာလည်းပြဿနာဖြစ်နေပြီဘာလို့လဲဆိုအင်္ဂလန်မှာကလန်ဒန်ကက်ပီတယ်ပြီးဒုတိယအကြီးဆုံးမြို့ကဘာမင်ဟမ်အဲ့မြို့ကြီးနှစ်ခုမှာစပြီးကြုံနေရပြီဘာလို့လဲဆိုတော့ဒီဘက်တွေမရှိတော့ဘူး intensive care မှာဘက်မရှိတော့ဘူး ward မှာဘက်မရှိတော့ဘူးအဲ့တော့အရန်ဒုက္ခတွေရောက်နေတဲ့အခြေအနေရှိတယ်ဟိုပါပေါ့နော်ဆုံးသွားတာလည်းအများကြီးရှိတယ်ပေါ့ဒါပေမဲ့အခုကတော့ဘာတွေလုပ်နေလဲဆိုတော့အစိုးရကနေပြီးတော့ဆေးရုံအစ်ကြီး Nightingale Hospital ကြီးဆိုတာဖွင့်ပါတယ်ဟိုဘလူးခေါ်မလဲကျွန်တော်တို့ဟို conference center တို့ဘာလို့လုပ်တဲ့နေရာကြီးတွေမှာဟို patient တွေကိုပို့တဲ့ center ပေါ့နော်အဲ့ဒါဘလူးပို့လဲဆိုရင်တချို့ patient တွေဒါတော့အဲ့ဒီကိုသွားမဲ့ patient တွေရှိတယ်တချို့ patient တွေကျွန်တော်တို့ဆေးရုံကနေတစ်ဆင့် transfer လုပ်ရမယ်ဥပမာအပြင်ပေါ့ကျွန်တော်တို့ဒီ patient က
intensive care မှာတစ်ခါလေကြာရင်နှစ်ပတ်သုံးပတ်လေးပတ်ကြာရင်ကြာသွားနိုင်တယ်ပေါ့နော်ကြာလို့ရှိရင်အဲ့ကြာတဲ့ patient ကိုကျွန်တော်အဆေးရုံမှာအရင်စထားလိုက်မယ်သူတို့တစ်ခါတဲ့ respirator ပေါ့နော်တက်တက်ပြီးတော့တစ်ခါတဲ့အဲ့ဒီအဆေးအကြီးလေးကိုပို့မယ်လန်ဒန်ဟာဆိုလို့ရှိရင်ပြတင်၄000စမယ်ကျွန်တော်တို့ lease မှာတစ်ခုလုပ်မယ် lease နားလေးမှာပေါ့နော်ကျွန်တော်တို့ harrogate ဆိုတာအိမ်မျိုးမှာတစ်ခုလုပ်မယ်ပြီးလို့ရှိရင်နောက် manchester မှာတစ်ခုလုပ်ပါမယ်ပြီးလို့ရှိရင် birmingham မှာတစ်ခုလုပ်ပါမယ် london မှာတစ်ခုစဖွင့်နေပါပြီလန်ဒန်ဟာတော့ကရင်လေးတော့စပါမယ်ပြီးရင်တော့ Glasgow Scotland က Glasgow မှာတစ်ခုဖွင့်ပါမယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဆေးရုံမှာပေါ့နော်လုံးဝကရင်မရှိတော့တဲ့အခြေအနေရောက်လို့ရှိရင်အဲ့ဟာတွေကိုသွားပြီးတော့ patient ပို့ထားပြီးတော့ထားထားမယ်ပေါ့နော်ထားထားပြီးတော့ patient ရှင်တဲ့ patient လည်းအဲ့ကနေရှင်ပြီးပြန်လာမယ်မရှင်တဲ့ patient လည်းအဲ့မှာဆုံးမယ်ပေါ့အဲ့လိုသဘောမျိုးလုပ်ထားပါတယ်ဟုတ်ကဲ့ပါဒေါက်တာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါရှင်အခုလိုအချိန်ပေးပြီးတော့ view မြန်မာပိုင်းကိုပြောကြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့